라니빌라. 아사코시비. 아사코시비. 라이마 베네오실레로. 밍라바. 밍라바, 밍라바, 밍라바. 밤오 디 체인 부두 미야 라이마 마시믈레 로 주말에 다치지라. 녹색 채널에 봐라 보노. 아쿠 소인 저로 토픽 2 아단 1 토픽 1 2예. 아 레벨 1 2예. 나 비로 레벨 3 4 5 6예. 레벨 3 4예. 저마로 수수 방 땡게라. 17라 보노. 17라. 17라 저 땡네 니바 보. 땡네 니바 롱고 땟삐레 땟케삐레 두리 냐. 아쿠 체인 마 따오 니 잠라 사 니 잠라 알롱 롱 니므라. 자예 소로 노. 밤오 저알레 에이마 아 좋아비래 좋아이라 아사나나이 좋아이 해피 뉴 이어 여러분 여러분 해피 뉴 이어 새해 복 많이 받으세요 노사 친구 달라라 봐 밤마로 무시 봐 어디니 저마 뽕도 봉 된하야 되라 맨날 동아 아 부두리 실래 아구 밤마비야 땡에진이 야로 로로세 밤은 피트이 뭐 호데마 아직 뉴 이어 나나이 라우 로우마 봐 나나이 코에 라우 로우메 하래 호 아구 코리아 마 알아 12분 10분 ဖြစ် သွား ပြီ 2020 ကျွန်တော် တို့ အရင် ရောက် သွား တာ ပေါ့ မြန်မာ နိုင်ငံ မိတ်ဆွေ တွေ လည်း ပါလီ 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 ဦးဆေးရော ဘာ မှ တော့ ထူးထူး ပြော ကြမှာ မရှိ ပါဘူး ယူ ထား တာ ပေါ့ နော် ဒီ ချိန် ဒီနေ့ ဒီ ချိန် မှာ live လွှင့်တဲ့ လူ တွေ အတော် များ မှာ ပါ ကျွန်တော် လည်း အများ တွေ က တယောက် အနေ နဲ့ လွှင့် ကြည့် တာ ပါ ဘယ် နှစ် ယောက် ရှိ လဲ 33 ယောက် ကျေးဇူး တင် ပါတယ် အညာဟောဆေးရော အားလုံး ကျွန်တော် လူရင်း တွေ များ ပါတယ် နော် ကိုဖြိုးမင်း နိုင် မတွေ့ တာ ကြာပြီ Happy New Year, 고나예요. 하트, 하트. 저도 보낼게요. 아, 사대입니다. 여러분, 늦대만 사대냐입니다. 뭐 할까요? 미안합니다. 손에 두루 Happy New Year, 롱니자고. 디니래, 호박하마, 두루 롱니바, 아래. 다음에 디니러, 세달라 롱노, 저번에 두루 사로타래 두리고, 드리야도 앞에. 저번 장날이네, Happy New Year, 롱친, 롱보노. 여러분 유야 아마디아리 바리 실래 바리 바리 러자래 아구 바리 러내자래 바리 러내자래 디네 땡에지네네 와인이래 두리시메 나우 주신데난장마 알로미오 파티리 물어보이우라 저마로 레다마 대단장푸엔옹아 파티리 러대 디로미오 나간지리오 예세비러 껏데리 펴라보 껏데리 펴요 나우뜨니문나자래 안파리 종래야라 내람쇼 러메리 고리야마 저마마자킨 용칸 포인트 용칸 용칸 포인트 여러분 용칸 마 저마로 아공롱 깨자매 하필라 요요다다리 깨매 벼라바 고튼튼 새해 복 많이 받으세요 고예미 아 아칸 아오마레 묘로 가마 변라 묘로 가마 바시롱 시티홀 스케일라 스케일 시야라 아 저마로 터민 사비로 변라레 아칸 아오나레 까오마레 아마디아 그거 혹시 너 가나 보노? 아마디아 뭐시 뭐 핀물이 시야메로 못 봐오. 그냥 고 KMW가 저만 놈의 미다이. 김아웅 웬? 김아웅라? 미라센 하나 더 지라라. 네때마 표시 마세요. 고 김아웅로 왜 팀하래? 호텔 호라 호라. 미니비. 나메리아 페이스북 마 사드나 아이 도코 마가오 노 나메리네 요드네 쯤아 마 드웨 미우 폰 쎼 라인 나 부두 마 마티우 아라 폰 쎼데 카 자이 프라마 9 미닛 라오 가 메이쎼 다 띠아오 띠아오 메이쎼 다 네 로 체인 자레 여러분 탑봉 레이 레 뱌아 바오 띤 로 야레 마라 디마 쯤아 탑봉 레 찌친 네 키마 웬아 쯤아 나메 마 미라 보아 소 도라 도라 리 아쿠 바봉띤 하레 뚜이 라 아쿠 띤 하레 봉가 띵사 원저 봉 뭐우 노. 아쿠 띵 하라가 바 봉네 스러 타옹 리 나롱 자 레마 니 민지 네봉띵 하라. 에라가 저마로 미얀마 나잉가 마 소인 노 호 바 롯다 냐 레 루데 야 시사 찌다 냐 레. 노 저마로 바간 도아인 레 시사 니 윈나 레 찌자 레. 고 카인 저우 해피 뉴 이어 바. 보고 싶었어요, 여러분. 어웨이 띵 스님 마 스러 장나 리 도로로 드리 야 바레.
ညနာလေးတွေလည်းမြင်ချင်တယ်မင်္ဂလာပါကိုရနိုင်ကိုအဲ့တော့ဒီမှာလေကျွန်မပုံလေးတစ်ပုံတင်ထားတာပြက်ကလေးပုံတွေ့တယ်မလားအဲ့ပြက်ကလေးအကြောင်းပြပြမလေးအလဘတလဘပေါ့စာတင်တာတော့မဟုတ်ပါဘူးကျွန်တော်တို့မြန်မာနိုင်ငံမှာဆိုပကံသွားရင်စီးစာတွေကြည့်ကြတယ်တော်တော်များများစီးစာကြည့်တဲ့အလေးထားပဲရှိခဲ့တာပေါ့မနဲ့နေထွက်တာကိုထားကြည့်တဲ့အလေးထားကကျွန်တော်တို့မြန်မာမှာတိတ်မရှိဘူးဟုတ်တယ်ဟုတ်ကျွန်တော်တို့မနဲ့ဆိုရင်နေအောင်ကြီးအောက်မှာဆိုရင်ပေါ့အဲ့လိုနေစာလုံမဲလမ်းလျှောက်မဲဒါမျိုးတွေလုပ်တယ်ဟုတ်စိတ်ညစ်စရာကြုံနေတဲ့သူကြောင့်အဘိစကားပြောခဲ့ပါတယ်ဟောသာဓုသာဓုသာဓုပါဒါလည်းကောင်းတဲ့အလုပ်ပါပဲเนาะအဲ့တော့ကိုရီးယားတွေကကြတော့ဒီအချိန်ဆိုရင်အခုနေ highway လမ်းသွားမယ်ဆိုရင် highway လမ်းအရန်ပိတ်နေလောက်ပြီသူတို့တွေကဒီနေရတော့အရှေ့ရက်ကထွက်တာဆိုတော့ကိုရီးယားနိုင်ငံကအလုံးလေးတိကျတဲ့အတိုင်းဒီ၃ဘက်၃တန်ကကျွန်းဆွယ်နိုင်ငံမလားကျွန်းဆွယ်နိုင်ငံဆိုတော့အရှေ့ရဲ့အနောက်ရဲ့တောင်ဘက်ခြံကပင်လယ်တွေရှိတယ်အဲ့ဒီပင်လယ်တွေထဲမှာမှနေထွက်တာကိုမြင်ရတဲ့ခြံကအရှေ့ခြံဆိုတော့အရှေ့ပင်လယ်ကတောက်လျှောက်ဒီကမ်းရိုးတန်းတစ်လျှောက်ပေါ့နော်ကမ်းရိုးတန်းတစ်လျှောက်မှာရှိတဲ့မြို့တွေမြို့တွေအားလုံးဟာဒီနှစ်တစ်ကြရင်နေထွက်တာကိုကြည့်တဲ့ပရိသတ်တွေနဲ့ဧည့်သည်တွေနဲ့အဲ့လိုမျိုးပြည့်နေတာပေါ့နော်ကျမတို့နှစ်တိုင်းနှစ်တိုင်းအရှေ့ပင်လယ်ဘက်ကိုသွားတယ်ဒီလိုမျိုး31ရက်နေ့ညဆိုရင်အရှေ့ဘက်ကိုဥမာဆိုခေါင်းဝန်းသူဘက်သွားရင်လည်းသွားလို့ရတယ်ဖိုးဟန်းဘက်သွားလို့လည်းရတယ်ဘူဆန်ဘက်သွားလည်းရပါတယ်သွားတယ်ဘယ်မှမသွားနိုင်တဲ့အခါသူတွေကကြတော့ဆိုးမှဆိုရင်တော့ဒီဟန်နရုတ်ဂုံဝန်တီလားဝေါ်ဒူကော့ပ်ဂုံဝန်မှတ်တိုင်ပါလေအမအမိုက်တွေနဲ့လှုပ်ထားတဲ့တောင်ကုန်းတစ်ကုန်းရှိတယ်ဟုတ်ဟန်နရုတ်ဂုံဝန်ဆိုတာလေအဲ့ဒီဟန်နရုတ်ဂုံဝန်မှာနေကြည့်လို့ရတယ်အဲ့တော့လူတွေကမနဲ့အစောကြီးနေထွက်မဲ့အချိန်ကိုနေထွက်မဲ့အချိန်ကိုကြိုးပြီးတော့ check လုပ်ထားတာပေါ့ဘယ်နှစ်နိုင်ထွက်မလဲနေရ9နိုင်ထွက်မယ်ဆိုရင်9နိုင်မထွက်ခင်ကတည်းကတေးရင်တို့အိယာထပြီးတော့အဲ့ဂုံးကမှုတွေပေါ့နော်ပင်လေပြင်းဒါမှမဟုတ်ဂုံးမြင့်တွေပေါ့တက်ပြီးတော့နေထွက်တာကိုစောင့်ကြတယ်ပြီးတော့ထွက်လာတဲ့နေကိုကြည့်ပြီးတော့ဆူတောင်းကြတယ်ပေါ့နော်တန်လေးထန်ချတဲ့လူတွေလည်းရှိမယ်ဆူတောင်းတွေကလည်းပြည့်တယ်လို့ပြောရမှာပေါ့ဒါပေမဲ့ဒါဆူတောင်းပြည့်တယ်ဆိုတာထက်နေကိုကျမတို့ဆူတောင်းတော့ပြည့်တာတော့မဟုတ်ဘူးပေါ့နော်ကျမတို့ရဲ့တန်လေးထံဘလောက်ခိုင်မာသလဲဆိုတော့ပေါ့မူတည်ပြီးတော့အဲ့တစ်နှစ်တာမှာကျမတို့ရဲ့လူအင်တွေပြေဝလာတာလို့ထင်ပါတယ်ဘလို့ပဲဖြစ်ဖြစ်ဒါကိုရီးယားရဲ့အလေအထပြောတာအဲ့တော့ဒီနေ့ညဆိုရင်အကုန်လုံးကအရှိပင်လယ်ဘက်ကိုသွားနေလောက်ပြီသတင်းတွေကြည့်မယ်ဆိုရင်လည်းအရှိပင်လယ်မှာဘယ်ကမ်းခြေဘယ်ကမ်းခြေတွေမှာတော့လူတွေအများများနေပြီဆိုပြီးတော့ဒီနေ့တအားချမ်းတယ်နော်နေ့လယ်ညနေကကျမထမင်းသွားစားတာတော်တော်ချမ်းတယ်ဒီနေ့အနှုတ်ခွနစ်တက်ဆိုတော့ချမ်းချမ်းစီစီနဲ့ဆောင်းလေးထုံပြီးတော့အမရုပ်ပြည့်စင်ပြတ်တွေနဲ့ပေါ့နော်ကိုရီးလည်းသွားပြီးရုပ်ပြည့်စင်ပြတ်နဲ့သွားကြတာပေါ့သွားပြီးတော့သူတို့တွေကအမရှေ့နှစ်တစ်နှစ်ရဲ့ပထမအဦးဆုံးထွက်တဲ့နေကိုကြည့်တယ်ကိုရီးယားရဲ့အလေအထားပထမအဦးဆုံးထွက်တဲ့နေကိုကြည့်ပြီးတော့စိတ်တစ်လူတစ်နဲ့ပေါ့နော်တန်နေထန်တစ်တွေချတယ်ပလန်တစ်တွေဆွဲတယ်ပေါ့ဝိတ်ချမယ်တို့စာလုပ်မယ်တို့ topic 2ဖြေမယ်တို့ကြောင့်အဲ့လိုမျိုးတွေလုပ်ကြတယ်ကျွန်မလည်းမနစ်တော့သွားပြီးတော့ဝိတ်ချမယ်ဆိုပြီးတော့တန်နေထန်ချခဲ့တာပဲအဲဝိတ်ကတော့တပြားမှကြမသွားဘူးအဲ့တော့တန်နေထန်ပဲကြခဲ့တာပေါ့နော်ဆိုတော့ဒီနေရာမှာဒီပြက်ကရင်ရဲ့ပထမအုပ်ဆုံးဆိုင်ရွက်မှာအခုလိုမျိုးတောင်ကုန်းလေးနှစ်ခုနဲ့နေမင်းကိုရေပုံဆွဲပြထားတယ်ဆိုတာပါလေသူရေးထားတဲ့စာသားကတော့အမောင်ကိုခွင်းပြီးတော့အမောင်ကိုထိုးဖောက်ပြီးတော့နေမင်းရဲ့ဥကောင်းကစုကနဲ့ပေါ်လာတယ်လို့ရေးထားတယ်အမှန်တော့ဒီဟာကနေသစ်ထွက်ပေါ်လာတာကိုပြောတာပေါ့နော်ဒီနေသစ်မှာပေါ့ဆိုင်းတဆိုင်သချင်းလေးပြန်တွေးကြည့်ကြည့်လိုက်ပါအဲ့ဒီအထိပ္ပယ်ပါပဲကိုချမ်းမီဆူ Happy New Year ပါရှင်ကိုကျော်သောအောင်ဟုတ်ကဲ့အဲ့တော့여러분과ပုံမှန်အဖြစ်ဆို New Year ပါတွေလုပ်လဲပါတွေလုပ်ကြလဲပြောပြပါအောင်ကျွန်မလည်းသိချင်တယ်ကျွန်မကတော့အများအားဖြင့်ပင်လယ်ကိုသွားခဲ့တယ်နှစ်တိုင်းနှစ်တိုင်းပင်လယ်ဒီနှစ်မသွားနိုင်ဘူးဒီနှစ်တော့မသွားနိုင်ဘူးဒီနှစ်ကျွန်မဒီနှစ်ကကျွန်မစာရီပြိနေလို့ဒီနှစ်ကတော့မသွားနိုင်ဘူးနောက်နှစ်တော့ပြန်သွားမှာပေါ့အတူချပြီးတော့နောက်နှစ်ကျမှပင်လယ်မှာနှစ်ရက်သုံးရက်ကိုနေပြေအောင်မယ်အဲ့တော့ဘိုက်တယ်နေကကိုမြင်ဖူးနေကြနေကအဲ့လိုတက်ပြီးသားနေပေါ်ပြီးသားနေပဲကွာမြင်ဖူးတာမှလားအဲ့လိုပင်လယ်ပြင်ကနေကြည့်လိုက်ရင်ရေပြင်ကြီးလိုင်းရှိတယ်လေရေပြင်ကြီးလိုင်းကနေရေပြင်ကြီးလိုင်းကနေနေရထွက်လာတဲ့ခါကျရင်ဖြည်းဖြည်းချင်းထွက်တာမဟုတ်ဘူးဝုန်းကနေအရမ်းမြန်တယ်ဒီ10မိနစ်တွင်းမှာနေလုံးညရဲနဲ့အဲ့လိုမျိုးတက်လာတာကြီးကမိုက်တယ်တော်တော်မိုက်တယ်အဲ့ဒါကိုယ်တိုင်ကြည့်ရတဲ့ feeling နဲ့အခုကျွန်မပြောရတဲ့ feeling နဲ့ကမတူဘူးအဲ့တော့ရောတော့ဘုန်းလည်းတစ်ခါတော့ဟိုသူများနိုင်ငံရဲ့သူများအလေးအထားလေးတစ်ခါတော့ကြုံကြည့်စေချင်တယ်တကယ်လို့ဒီနေ့ညတကယ်ချင်းနဲ့သုံးဖြတ်လို့မရလာဘူးပေါ့ဘာလို့အမှန်မသိဘူးပေါ့နော်မဝင်းပါနာတို့보고 싶어요 보고 싶어요 miss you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  울치네 အဲ့တော့လို့ခေါမလဲ
ဒီသူတို့ရဲ့အလေးထားကိုလေးလာရေးသဘောနဲ့ပဲဖြစ်ဖြစ်ကိုကိုတိုင်ကစိတ်သက်လူသင်တဲ့နှစ်တဲနှစ်နှစ်တဲနှစ်တဲ့ဒီနေကိုပေါ့နော်နေထွက်လာတာကိုကြည့်ချင်လို့ပဲဖြစ်ဖြစ်ခံယူချက်တွေအစ်စ်အဲ့လိုမျိုးချမှတ်ချင်လို့ပဲဖြစ်ဘလို့ပဲဖြစ်ပေါ့သွားကြည့်ပါ feeling လေးကကောင်းတယ်မနေ့အဲ့လိုတညလုံးမအိပ်ထားရတဲ့ feeling ရယ်မနေ့ကျရင်အဲ့လိုမျိုးမမောမပန်းမနဲ့အဲ့ဒီနေမင်းကြီးကိုမြင်ရတယ်ပေါ့နော်အာနေမင်းနေရာကောင်းရဖို့တော့လိုတာပေါ့မနေ့တော့ကျမတို့သွားတော့ကအာကားနဲ့သွားရင်5မိနစ်လောက်ပဲလိုတော့တယ်ထပ်သွားရင်ရောက်ပြီအဲ့ဒီနေမြင်ရနေထွက်တာကိုမြင်ရတော့မှာအဲ့ဒီကမ်းခြေကနေရေပြင်ကြီးကနေလုံးတက်လာတာကိုမြင်ရမဲ့ဟာကိုကားတွေပိတ်နေတော့ကျမတို့ကလုံးဝဆက်သွားလို့မရသွားလို့မရတော့နေထွက်တဲ့အချိန်အဲ့ဒီ9နိုင်5မိနစ်လား15မိနစ်လားမသိအဲ့ဒီအချိန်မှာကျမတို့ကားကရောက်ခံနေ5မိနစ်အကွာဝေးမှာပိတ်သွားတယ်ဆက်တိုးလို့မရတော့ဘူးအဲ့မှာကျမတို့ရက်လိုက်ရတယ်ကားတွေကနေစင်းပြီးတော့ကမ်းခြေထိလမ်းလျှောက်မှာဆိုနိုင်ဝက်လောက်လျှောက်မှာဆိုတအားချမ်းတော့မလျှောက်နိုင်ဘူးအခါကျတော့ကားထဲမှာလည်း Happy New Year လိုက်ရတာပေါ့နော်နေမင်းကြီးကတော့မမြင်လိုက်ရဘူးလင်းလာတာပဲတီးလိုက်တယ်အဲ့တော့မနစ်ကတော့ ship ဟစ်တော့မနစ်ကတော့အဆင်ပြေတယ်တနှစ်တုန်းကတော့မိုက်တယ်တနှစ်တုန်းကတော့နေမင်းကြီးတက်လာတာကိုပြပြဝမြင်ရတယ်အဲ့လိုပဲဒါတနှစ်ကန်ဆာဒါကတော့မတူဘူးကိုကတော့လုံလောက်ဆိုင်ပြီးသွားပေမဲ့မြင်ရတဲ့နေ့ကမြင်ရတယ်မမြင်ရတဲ့မနစ်ကမမြင်ရဘူးအော်ကျမတို့လွန်ခဲ့တဲ့၄-၅နှစ်လောက်တော့ကကျတော့ဖိုဟန်းဘက်ကိုတစ်ခေါက်သွားတယ်ဖိုဟန်းဟိုမီကိုတည်တယ်မလားဒီလက်ကလေးပြထားတဲ့မြို့အဲ့ဒီမြို့တော့အခုဒုံဘက်ကားကအမှရိုက်တာလေอืมအဲ့ဒီမြို့ကိုသွားတော့ငါဆိုရင်တညာလုံးမအိပ်ပဲသွားတာအာကျမတို့ highway ဒီ golden bus ကားကြီးနဲ့သွားတာဟိုလဲရောက်တော့မိတဲ့အချိန်ကတအားချမ်းတာယူလောက်အောင်ချမ်းတယ်ဒါပေမဲ့ကန်ဆိုးချင်တော့နောက်တနေ့တစ်လပိုင်းတစ်ရက်နေ့ကမိုးအောင်တယ်နေလုံးဝမထွက်ဘူးကျမတို့ပင်ပန်းပြီးပြန်လာတာပေါ့အဲ့လိုမျိုးနေ့ရလဲရှိတယ်အဲ့တော့နှစ်တိုင်းသွားကြည့်ရင်တွေ့ကြုံတယ်တစ်နေ့မတူဆိုးမျိုးထဲမှာပဲသွားကြည့်တာလည်းရှိတယ်ဆိုးမျိုးထဲမှာသွားကြည့်တော့ကကြတော့အာဒီဘတ်စကားစီးပြီးသွားတော့ဆိုးမျိုးတွင်ဘတ်စကားပေါ်မှာတင်အိမ်ငိုက်နေတာတွေပါတယ်အဲ့လိုမျိုးရှိတာပေါ့အဲ့တော့ယောရိုပုန်းလဲငယ်တုံးရွယ်တုံးမှာသူများနိုင်ငံမှာအလုပ်ကြီးပဲမလုပ်ပဲနဲ့တစ်ခေါက်လောက်အာသူတို့ရဲ့နှစ်သက်ကဒီလိုပါလားသူတို့တွေကဒီလိုလုပ်တာပါလားငါတို့လည်းလုပ်ကြည့်လိုက်မယ်ဘယ်လိုခံစားမှုလေးရမလဲဘယ်လိုအတွေ့အကြုံလေးဖြစ်မလဲဘယ်လိုအမှတ်တရပေါ့နော်နည်းနည်းလေးသွားပြီးတော့လုပ်ကြည့်စေချင်ပါတယ်ကိုရီးယားကိုခဏရောက်နေတယ်တဲ့ကိုကျော်နိုင်လင်းကခဏလာတယ်ဆိုတော့အလုံးနဲ့လာတာလားအလဲလာတာလားချမ်းချမ်းရေမင်္ဂလာပါအဲ့တော့ဘာမှမပေါ့ကျွန်တော်ဒီနေ့ရောရောပုံးကိုဒီတိုင်းဟိုချွဲနှွဲပြီးပြောမှာစလွမ်းလို့ပေါ့ကျွန်တော်ကျောင်းသားတွေလွမ်းလို့ကျွန်တော်စာသင်ခန်းထဲမှာမဆုံးရတာကြာပြီဟုတ်တစ်နှစ်လုံးလုံးစာတော့တင်နေရပြီမဲ့လွမ်းတော့မပြေဘူးဟုတ်တယ်ဟုတ်အဲ့တော့အခုနှစ်တစ်နှစ်ကုန်သွားတဲ့ကာလမှာဒီနှစ်တစ်နှစ်မှာစာကြောက်ပဲဖြစ်ဖြစ်အလုပ်ကြောက်ပဲဖြစ်ဖြစ်ပင်ပန်းနေကြတာတွေကိုစီကိုစီရှိမှာပါဘဝတိုင်းမှာဘဝအမောတွေရှိတာပေါ့နော်အဲ့ဒီပင်ပန်းနာတွေကိုဒီနေ့အထိကြမ်းကြမ်းခံရင်ဆိုင်နေရရင်ဆိုင်ခဲ့တဲ့အတွက်လည်းအားလုံးကိုလေးစားပါတယ်ပြီးတော့ချီးလဲချီးကျူးပါတယ်ပြီးတော့အဲ့လိုပဲနောက်နှစ်တင်မှာလဲကြမ်းကြမ်းခံပြီးတော့ကိုယ့်ရဲ့ကိုယ့်ကိုချစ်မြတ်နိုးတဲ့မိသားစုအတွက်ကိုယ့်ရဲ့ပတ်ဝန်းကျင်အတွက်ဆက်ပြီးတော့လဲရေရေဝင်ဝင်ရင်ဆိုင်ကြပါအောင်လို့ပြီးတော့နှစ်တင်မှာအာကျမ်းမာခြင်းအဓိကပေါ့နော်အဲ့တော့ကျမ်းမာပြီးတော့ကိုကျမ်းမာပြီးတော့စိတ်ချမ်းသာပြီးတော့ပျော်ရွှင်မှုတွေအပြည့်နဲ့အဲ့လိုပေါ့ပေါ့ပါပါနဲ့စာလေးလာနိုင်တဲ့သူတွေဖြစ်ကြပါစေလို့စာလေးလည်းလုပ်ကြတာပေါ့နော်အာအားလုံးသတိရခြင်းများစွာနဲ့အာဒီနှစ်တော့ဘယ်မှမရောက်တဲ့အမှတ်တရနောက်နှစ်ပြန်ကြည့်ရင်ကြည့်လို့ရအောင်လို့ကျွန်မလည်းရောရောဘုန်းနဲ့အတူတူ live တစ်ခုလွင့်ကြည့်တာပါဒီမျက်နှာကြီးပြရတော့ရှက်ပါတယ်네여러분감사합니다တစ်နှစ်တာလုံးအတွက်ကျေးဇူးတင်ပါတယ်နှစ်သက်မှာမင်္ဂလာပေါင်းနဲ့ပြည့်စုံပါစေ၊ကံကောင်းခြင်းအတည်ဖြစ်ပါစေ။ပြီးတော့2020မှာတော့ကျမတို့မြန်မာနိုင်ငံသားတွေပြည်ပမှာဒီထက်ပိုပြီးတော့ဒုက္ခနဲ့ကြပါစေ။ဘာအပြောက်ရှာမှမရှိကြပါစေနဲ့လို့ဆုတောင်းပါတယ်။အားလုံးပဲကျေးဇူးတင်ပါတယ်။တတ